ကဲဒီနေ့သုံးချိန်တော့မြောက်သွားတယ်သုံးချိန်မြောက်တော့ဒါသုံးနိုင်ရာတစ်ချိန်ပဲရှိသေးတယ်မြမာရီတဲ့ဘုံဘုံတွေ့လိုက်တော့ဒီနေ့ရင်ကြည့်လိုက်တော့အများဆုံးဝိဒနာနဲ့ဒီငိမ့်နေတဲ့ပုဂ္ဂိုလ်ရှိတယ်ဘုံဝင်မာလေးတွေကိုတခါတည်းကိုထိတ်နာတာလေးတွေရှိတယ်ဣန္ဒြေရတော့ကောင်းပါလေဣန္ဒြေတွေကောင်းတဲ့ဘုံဝင်မာထိတ်နာတယ်တချို့ဘုံဝင်မာကိုလာပြီးတော့တကလေးချုပ်ထားတယ်ဘုံဝင်မာလာပြီးတော့ကြက်တက်တက်လေးတီးလေးတွေနဲ့ဖြစ်နေတဲ့ပုံကိုယ်လေးရှိတယ်များတယ်အဲ့ဒီပုံကိုယ်လေးတွေ့တယ်အဲ့ဒီတော့အဲ့ဒီမာကိုအခုဒီတိုင်းလိုက်မယ်ဆိုရင်ရတယ်အခုဒီနေ့ပြရတဲ့ဒီဘုံဝင်ပိုင်းကိုသေချာအရေးကြီးတယ်ဘုံဝင်ပိုင်းကိုနားလည်မှသူရှိကိုသွားတဲ့ရုံဏကမ္မထာအရန်ကောင်းတယ်ညံကန်းတယ်ဒီဘုံဝင်မှာပဲဒီငြိမ်းနာချုပ်တာလည်းတည်တာကဒါဘာဆိုရဲဆိုတော့သီလစိတ်ကိုတည်ကြည်တဲ့စိတ်တစိတ်ကလေးကိုထိန်းတဲ့တမာတိလောက်ပဲရသေးတယ်ဒါတို့တချို့ကမက်တင်တတ်တယ်ဘုံဝင်မှာလေးကြားပြီးတော့နေလိုက်တယ်လွတ်နေတယ်ဝိဒနာလည်းတည်သားပဲဘုံဝင်ရောက်နေတယ်အဲ့ဒါကိုမက်တင်တတ်တယ်မက်ဆိုတာဘုံဝင်နေပါလေမရှိဘူးအကုန်လုံးဘုံဝင်နေပါအကုန်လုံးပျောက်ပြီးတော့လွတ်နေတာဒီဘုံမှာအဓိကနေတယ်ရှိနေတယ်ဆိုတာမဲ့မဟုတ်ဘူးစိတ်တသတိပ္ပဏ္ဏံသူပြေးလို့မရသေးဘူးကာယသတိပ္ပဏ္ဏတော့ကျော်တယ်ဝေဒနာသတိပ္ပဏ္ဏနဲ့သူလိုက်နေတော့ဒါပြည့်ညတ်တဲ့နေရာလိုက်တာဒါဘာလဲဆိုစုလသောတာပန်လမ်းကိုသွားနေတယ်လမ်းမရှိသေးတယ်အရိယာမလမ်းမဟာသောတာပန်မသွားသေးဘူးအဲ့ဒါကိုနားမလဲတော့ဘုံဝင်လေးမှာငြိမ်းနေတာကိုအခုချင်းတောင်းခွာနေရတာဘုံဝင်မှာငြိမ်းနေချုပ်တဲ့လေးတွေဘုံဘုံထပ်ခွာပေးနေတာအဲ့ဒါပြန်ရှိဝင်လေးထွက်လေးပြန်ယူဒီနေရာပြန်ရောက်သွားတတ်တယ်။တော့ကြရင်အဲ့နေရာပဲပြန်ပြန်ရောက်သွားတတ်တယ်။ तू ကဒီနေရာကို तू ကသိမှတ်ထားတာ။ဝင်နာချုပ်တဲ့ပုံကိုယ်လေးအယမ်းမဲ့တယ်အဲ့နာ။အဲ့ဒါကိုပြန်ခွာကောင်းတယ်လို့မသိခွာလည်းမခွာတတ်ဘူးကို။အဲ့ဒါဖုံးဖုံးတို့ရှိတော့ဖုံးဖုံးတို့ကဒီဝင်လေထွက်လေကိုပြန်ပို့ပေးတယ်။ပို့ပေးခဏပဲရှူရင်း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 နဲ့နောက်အဲ့နေရာပဲပြန်ရောက်သွားတာ။ကောင်းမို့ဟိုပြေရဘကူကဆေးရောင်းနဲ့မောင်ပုတ်ကြီးချောင်းဥပမာဟောဗျာ။အပိဓာကျတော့ဘကုပြန်ရောက်ပြီးတော့မန္တရံကုန်ထင်းနေတယ်လို့ဒီလိုပဲကိုဘုံဝင်ကိုပြန်ရောက်ပြီးတော့မှတရားရနေတယ်ဘုံဝင်ပဲပြန်ရောက်သွားတာပဲအဲ့ဒီဥပမာနဲ့တူတယ်ဒါကြောင့်မလို့ဘုံဘုံကြည့်လိုက်တော့ဒါလေးတွေဒီဘုံဝင်ပြုတ်မှာပဲဘုံဝင်မှာအလုတ်လုတ်တော့မှာဘုံဘုံတော့ဒီနားနဲ့အသံနဲ့ကြားရင်ဘုံဝင်ခါသွားတာလို့ဒေါသဖြစ်ရင်ဘုံဝင်ခါသွားတာလို့ဒါဒီပေါ်လာမယ်တချို့လဲရနိုင်တဲ့ရတဲ့ပုံကိုယ်ကြီးရှိပါတယ်အထင်မသေးပါဘူးအထင်ကြီးစရာပုံကူတွေလည်းပါလိုက်တာဒေါသတစ်ခုပြည့်မဲ့ဆိုဘုံရခါလိုက်တယ်ပါလဲဆိုတော့ဒါစာပေလို့ဆိုဒီဥစဉ်လေးတွေပိုသိတာပေါ့အတိဒဘုံဝင်ဘုံကဆရဏဘုံဝင်ကုပြည့်စရကပြစ္ဆာဒါရဝဇံသံပရိဆိုင်ဝုဒ္ဓဇောဆိုတဲ့ဝိတိချဘုံတွေခုနှစ်ချက်ရှိတယ်ဥမာနားနဲ့အသံနဲ့အော်ရီအိုးလို့တိုက်လိုက်တယ်ကြက်ကကြက်ကမဟုတ်သေးဘူးအသံလာလိုက်တယ်အော်ရီအိုးလို့အသံကနားလာတိုက်တယ်နားပဒါရအကြီးရနေပြီတော့တိုက်လိုက်တဲ့အခါကျတော့ဘုံဝင်လေးကငြိမ့်နေတာဘုံဝင်မှာတစ်ခါလည်းခါသွားတယ်ဒါဘုံငါဆရဏခေါ်တာဘုံဝင်လှုပ်သွားလှုပ်ဘုံဝင်ဘုံဘုံလို့ကြတော့ဘုံဝင်ငါဆရဏနေဘုံဝင်လှုပ်တာပဲသိတယ်လှုပ်လိုက်တဲ့အခါဒီအတန်ရှိကိုဘာလဲဆိုပြီးတော့သူကလိုက်ညွတ်တယ်ဒါကိုစာလူပြစ္ဆာဒါရဝဇန်လို့ခေါ်တယ်ဘယ်အပေါက်ကပြစ္ဆာဆိုငါးပါးဒါရဆိုတာအပေါက်ဘယ်အပေါက်ကလဲဆိုနားပေါက်ကိုဒါပြစ္ဆာလူနောက်မှာဘုံဘုံသင်ပေးတာဘုံဘုံသိတာတော့ဘုံဝင်ကလှုပ်လိုက်တဲ့အသံကြောင့်ဘုံဝင်လှုပ်တယ်လှုပ်ရင်ဘုံဝင်ရနေပြီလားတခါထွက်ပြီးတော့နားအသံကြီးကိုညှက်တယ်ညှက်ပြီးတော့မှသူကပြန်လာပြီးတော့သူကပုံဖော်လိုက်တယ်ကြက်ဆိုလို့ပုံဖော်လိုက်တယ်အဲ့ဒါသိမြန်လွားကြီးတော့အော်ရုံနဲ့ကြက်နဲ့ပြိုင်နဲ့ဖြစ်သွားသူကဝတိချတာတယ်အယက်မြန်မလိုက်တယ်အဲ့ဒါကိုမိမိတို့တတိနဲ့ညာအမိလိုက်နိုင်တာဒါဝိပဿနာသမားဘုံဘုံလို့အတက်ပြောနိုင်တာအဲ့ဒါတွေပေါ့တတိနဲ့ညာနဲ့တခါလဲကပ်ပါသွားတာဒီအော်ရုံနဲ့အိုးဆိုကြက်ဖြစ်နေတာကိုအဲအိုးတခြားကြက်တခြားကိုဒီကြက်ဖြစ်ပုံလေးဟာအမတန်ဆန်းကြတဲ့အိုးလို့တွန်းလိုက်တယ်အသံနားကိုလာကြတာအဲကြားတာကိုသူကလှုပ်သွားတယ်ဒီကောင်ကဘာနဲ့တူလဲဆိုပင့်ကူအိမ်လို့ပေါ့ပင့်ကူကြီးတကူကအိမ်လှုပ်ပြီးတော့အလေချက်မှသူနေတာအလကားနေတာမဟုတ်ဘူးဒီပင့်ကူကသူဒီမှာပင့်ကူကိုတိုင်နေမှာခြိထားတဲ့ကျိုးတွေခြိထားတယ်အဲကျိုးတွေကိုသူကအိမ်လုတ်ဖွဲ့ပြီးတော့အဲ့ဒီကျိုးကိုလက်ထုတ်တာပဲ။ဟိုဒီတိုင်းမှာမိတဲ့ကျိုးကိုလက်တစ်ခုဟိုတိုင်းမှာမိတဲ့ကျိုးကိုလက်တစ်ခုတိုင်မာကြီးတို့လက်ထောက်ထားလိုက်။သူအလကားနေတာကိုဝတ်တာပဲ။အ
အဲ့ဒီတော့ဒီကျိုးမှာလာပြီးတော့ညှိတဲ့ပုဂ္ဂိုလ်ကသူ့လက်မှာလာလှုပ်တယ်။ကိုမလာမိနေသူ့လက်လာလှုပ်တယ်။ဒီလက်တွေမလှုပ်ဘူး။ဆရာသူ့လက်လာလှုပ်တဲ့အခါကျတော့မှသူကထခုံပြက်ဒီမှာအတင်းခုံလိုက်ကိုမပုံမိအောင်နည်းနည်းလေးမိရင်တခါသူကထိလိုက်ရင်ကတ်နေအောင်လို့ဒီမှာဒီဟွန်လင်းကြီးကိုကွန်ရက်ကြီးကိုသူ့ရဲ့ကွန်ရက်ကြီးကိုထခုံလိုက်တော့ကိုပုဂ္ဂိုလ်ကပုံမိသွား။ကိုကတ်သွား။ထခုံပြက်သူ့အိမ်ကိုဆွဲပြီးတော့ပုံခုံပြက်။ပုံပြီးတော့မှတခါလိုက်သွားပြီးတော့အဲ့ဒီဟာသူအမိနဲ့အမိနဲ့သူကပတ်တယ်ပတ်ပြီးပြန်လာတယ်မလုံသေးဘူးမလုံသေးမင်းဒီကနေခုံကြည့်တယ်ခုံပြီးစောင့်ကြည့်တယ်လှုပ်သေးရင်ပြန်ပတ်တယ်နောက်မလှုပ်တော့မှသူကအဲ့ဒီရောဖြုတ်ယူပြီးတော့ပေါက်စားတပင့်ကူလိုပဲပုံမလို့ဒီပုံဝင်ရလဲနားနဲ့အသံနဲ့လာပြီးတော့ကြားလိုက်တာပင့်ကူအကောင်တကောင်လာညှိလိုက်တယ်လို့ပဲညှိလိုက်တဲ့ပြန်ဘုံမှာခါသွားတယ်ပင့်ကူလိုခါလဲသွားတော့သူကဘယ်ပေါက်ကလဲဆိုပြီးတော့သူကလိုက်တယ်နာပေါက်ကဆိုရင်သူလိုက်ပြီးတော့ညွတ်တယ်ညွတ်ပြီးတော့ဒီမှာတခါလဲပြန်ပုံပေါ်တယ်သူကဘာလဲဆိုတော့ကြက်ဆိုပြီးတော့သူကဒီအတန်ဒီကြက်လို့မိမိတို့သင်ခဲ့တာကိုငါသမီးကဒါအော်ရွဆိုဘာလဲမသိဘူးကြက်လို့ခေါ်တယ်အဲဒါជីကန်အာအာဆိုជីကန်လို့ခေါ်တယ်လို့တို့နှုတ်ကသိလာတော့မိဘတွေသင်လိုက်တာသင်လိုက်တော့ကြားတာတော့အာအာကြားတယ်တို့ကជីကန်ဖြစ်အော်ရွလို့ကြားတယ်တို့ကကြက်ဖြစ်အဲ့ဒါကြက်ဖြစ်တဲ့ជីကန်ဖြစ်တယ်ဆိုတာတို့ရဲ့သင်ညာတွေဒီမှာမနှောမှာဝင်လာတယ်ပုံပေါ်ပြီးသားဖြစ်နေကတည်းကကြက်ရုပ်ဆိုရင်ပုံပေါ်သွားတာပဲကြက်ပုံပေါ်သွားတာပဲအခုနေပုံပေါ်အောင်ဘုံဟောမယ်ဆိုတော့ပုံပေါ်အောင်ဟောနိုင်တာဒါမှမဟုတ်ဈာနေကံလို့ကောင်းတယ်ဆိုတာစကလုံးတစ်လုံးကိုပုံပေါ်အောင်ကိုသူကခေါ်ထုတ်လိုက်တယ်ဈာနေကံတို့ဘုံချီးကျူးတယ်ဈာနေကံဒါဘာလို့လဲဆိုတော့လူတွေဆွဲတယ်ဈာနေကံဆွဲတာဆွဲမှာပေါ့စကလုံးကိုသူခေါ်လိုက်တဲ့စကလုံးဟာပုံပေါ်တက်လာစကားပုံပေါ်လာအဲ့ဒီပုံပေါ်လာတဲ့အခါမှာလူတွေဆွဲတာပေါ့အဲ့ဒီလူဆွဲတာသူကလောကီဘကပုံပုံတွေကတော့ဟောလိုက်တဲ့ပုံမှာသဘောကိုမိရသဘောကိုသိရင်ဒါဆွဲတယ်ဒါဝိပဿနာလည်းရသဘောပဲသဘောဆိုတာတရားခေါ်တယ်သဘောတရားသဘောတရားဆိုအဲ့ဒီသဘောကိုသိရင်တရားသိတယ်အမှန်ကိုသိတယ်အဲ့ခုနကတော့ဒီကြက်လို့အော်ယုလို့တွန်းလိုက်တယ်ဒီဘုံရခါသွားတယ်ခါပြီးတော့ဘယ်ရလဲဆိုနားပေါက်ကိုလိုက်အသူလို့ဒီသူလုံနေကြတာလိုက်ပြီးတော့မှသူကဒီပြန်ပြီးတော့ပုံဖော်လိုက်တော့ကြက်ရုပ်ဖြစ်တယ်။ဟာဒါအိုရွကြက်ပဲဆိုတော့ကိုသစ်ပင်မောဟဖြစ်ဖြစ်ကိုသူမြအိမ်ရဖြစ်ဖြစ်သွားဆွဲလိုက်။ဒီကမနေ့ကထွက်ဆွဲလိုက်တာ။အဲ့တော့တို့ကအဲ့ဒီဆွဲတာမသိဘူးဆွဲတာငါကြားတာနဲ့လည်းငါဖြစ်နေတော့ငါကြက်ကိုသိတယ်လို့ဖြစ်ကြတာ။အမှရုပ်နဲ့နာနဲ့တကြွဲလေးဖြစ်သွား။အမတန်မြန်တာ။အဲ့ဒါကိုတတိနဲ့ညာအမိလိုက်သွားတာ။ဒါတော့အခုဆောင်ဒီဘဝင်ကိုဖုံးဖုံးပေါင်းပေါင်းကြီးပြနေတာကဘုံဝင်ကိုနားလဲသွားရင်မျက်စိဓာရနားဓာရနှာခေါင်းဓာရကိုယ်ဓာရမနောဓာရဆိုတဲ့ဒီဓာရ6ပောက်ကိုဒီဘုံဝင်ကနေပြေးပုံနေတွေ့လာတယ်။နောက်ဆိုနားနဲ့အသံနဲ့ကြားရင်ထွက်ညွတ်တယ်။မျက်စိနဲ့အစင်းနဲ့ကြားရင်အစင်းထွက်ညွတ်တယ်။နားနှာခေါင်းနဲ့အနံ့နဲ့ကြားရင်မိဖို့ကြောင့်ထွက်ညွတ်တယ်။ဒါသူကလက်ညွတ်နေတာဒီစိတ်ကအဲ့ဒါတွေကိုဘုံဝင်ကနေတွေ့လာ။ခုလောလောဆယ်ပဲကြည့်ပါမိမိတို့အိမ်မှာဒေါသပြည့်စုံရင်တော့မှဘရုံကြီးဖြစ်သွားတယ်။လူတယောက်ပြောလဲလို့မခံချင်စိတ်ထဲမှာတင်းသွားတယ်။အဲ့ဒါတွေကအမတန်ကြမ်းနေတာမိမိတို့မသိဘူးဒီယောဂီကြမှာသိတယ်တေဝိပဿနာယောဂီကလည်းဘုံဝင်အလှုပ်မခံဘူးဘုံဝင်လှုပ်လိုက်ရင်ဘုံဝင်ကပြန်တည်ထားလိုက်တယ်ဒေါသဖြစ်မဲ့ဆိုဘုံဝင်ကတင့်တက်လာရင်သူ့တည်ထားလိုက်တယ်ထားပြီးတော့စောင့်ကြည့်လိုက်ဘုံဝင်ညော့သွားရင်ဥမာဒေါသမရှိတော့အကြောင်းပြန်လှည့်တတ်တယ်အရင်တော့အကြောင်းကိုမသိတော့သူပြောတာကိုပြန်ခံပြောတယ်အကျိုးသက်နေတယ်ခန္ဓာဘက်ကိုညံလှည့်ပြီးတော့ဒီစိတ်ကိုရှုလိုက်ရင်ဘုံဝင်စိတ်ကိုရှုလိုက်ဘုံဝင်လေးငြိမ်တော့ဘာမှဖြစ်တော့သူကချူတက်သွားတယ်အဲ့ဒါကြောင့်မလို့ယနေ့များများစားစားအခုတွေ့တာဘုံဝင်နေတွေ့တယ်အဲ့ဘုံဝင်နေသိတော့မှဘုံဘုံကဟိုခန္ဓာ၅ပါးကွဲ့ပြလို့ကောင်းဘူးဘုံဝင်မသိဘဲနဲ့ခန္ဓာ၅ပါးကွဲ့ပြရင်သိညာတွေဖြစ်တယ်အဲ့ဘုံဝင်ကိုတော့သိချာချာတတိထားကြပါဘယ်အချိန်မှများတယ်လဲကြည်ရင်ငယ်ရဖြစ်လဲဆိုတော့နှစ်နာရီခွဲဆိုရင်ချက်လာပြီဘုံဝင်မှာသွားထိန်ပြီးတော့ဒီနေ့ကျဝေဒနာတက်တယ်ဘုံမှာတီးနေတယ်တချို့ဘုံဝင်မှာကြာပြီးတော့လေတကလည်းပူပူလိုလိုလိုအဲပြင့်ပြီးတော့အဲ့လားလေးခံစားနေကြရတာအများကြီးရှိတယ်ဒီတန်းမှာပုံပုံတွေ့တယ်အဲ့ဒါကြောင့်မလို့ဒီဘုံဝင်ကိုတော့လိုက်ဒီဘုံဝင်ချုပ်သွားလိမ့်မယ်နောက်ကိုချုပ်တာမဟုတ်ဘူးသူကသူကိုချုပ်တာစောင့်နာကြည့်သိခံဘဒုရဇက်ကောင်လဲဆိုတော့ဟောဒီဝေဒနာဇက်ကဒီတင်းတာတောက်တာသူပေါ်ပြီးမှသူကလည်းဒီခံစားမှုကလည်းသူကလည်းငြိမ်တော့တာမလှုပ်တော့ဘူးလှုပ်လို့ပုံဆုံးမယ်ဆိုတော့သူကသိထားတော့ငြိမ်ပြီးတော့ခံစားနေရတယ်ဘုံရ
အဲ့မှာဘုံရကြုံလိုက်ရုပ်လိုက်တချို့ဆိုပုတ်လိုက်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 တချို့ဆိုဒီထက်မှာစူလီလေးနဲ့ဖမ်းလာလိုက်တော့ဘုံမှာပုတ်လိုက်ပုတ်လိုက်ပုတ်လိုက်အသက်ထွက်ကန်ကြီးလိုပဲဖြစ်နေတာလေးတွေအဲ့နောက်သူချုပ်သွားတယ်ဒါဆောင်းပြီးတော့ကြည်ရအမတန်သိမ်မွေ့လာပြီဒီပုဂ္ဂိုလ်ကြတော့တချို့ကြတော့ချုပ်ပြီးတော့သွားတယ်ဘုံဘုံကြည့်နေဟိုမှာရှိတဲ့တကားချုပ်သွားတယ်ဟောချုပ်တာလေးကိုမြင်လိုက်ရင်သိကောင်းတယ်ချုပ်ဆဲကိုသူအမှန်သိသွားတယ်ဒါမှချုပ်ဆဲမသိနိုင်ဘူးချုပ်နေတာလေးနဲ့သူကပေါ့တခါကြီးသူအတန်ပြေးလိုက်တယ်နဲ့လန့်ရှူတော့တာပဲသူကအဲ့မှာချုပ်ချုပ်လေးကိုဖုံဖုံပြလို့မရအဲ့မှာသူရှူနေတာကိုရှူရင်းရှူရင်းနဲ့သူကဘဝင်နဲ့ချိန်ရှူရင်းနဲ့ချုပ်သွားတာအဲ့ချုပ်တာလေးကိုညာနဲ့မျက်မှောက်ပြုတ်နိုင်အောင်လို့သတိပေးမယ်ကြံသူကထရှူလိုက်တော့ဘလို့မှသူပြောက်ပဲမရှိဘူးအဲ့တော့သူစောင့်အောင်သူဒီပေါ်မှာချုပ်တာကိုကြာကြာစောင့်ပြီးတော့မှပြလို့ရသူကအဲ့ဒါလေးလည်းရှိတယ်ဒါကြောင့်မို့အခုစကမ်းမှာတော့တည်တည်ချာချာလှုပ်ပါဘုံဝင်ကောင်းအောင်တော့ဘုံမောကောင်းကောင်းပိုင်ပိုင်နဲ့နဲ့လှည့်ပြသွားဘုံဝင်ဒီနိုင်တော့မှဘုံဝင်ပေါ်မှာဒီအเจ้าနေထွက်တယ်နားနဲ့အတန်နဲ့ကြဘုံဝင်ကနေခါထွက်တာတွေတွေ့တော့မှအဲ့ဘုံဝင်ကနေညိမ့်ပြီးတော့ဘုံဝင်ကနေအเจ้าတတ်ထိုင်မြတ်အတန်နဲ့အဲ့မှာဝေဒနာတက်လန်ဘုံဝင်ကလေထိနာတာလေးဆိုရင်ရှော့ပြလိုက်တဲ့တင့်ထားရင်ဖြေပြလိုက်တဲ့ဝေဒနာပို့ပေးနေတာကိုအဲ့ကိုမလေးအသာလေးမသိမသားလေးဖြစ်နေဖြင်းနေရဘုံမှာကိုကတ်လို့လည်းမရဟိုခြူလေးလည်းဖုံဖုံလည်းတက်မခံတော့ဘူးအတက်ရှူမယ်ဆိုလည်းဖုံဖုံမပေးနိုင်တော့ဘူးဘုံဝင်နဲ့ဝေဒနာနဲ့အလုတ်လုတ်တော့မှာအဲ့မှာဘုံဝင်မှာတခါလည်းကိုချက်ထားမယ်ထိန်းထားမယ်မိန်းကလေးဆိုအဲ့မှာသိသူသိတယ်ရင်ထဲမှာထိန်းထုတ်ထားတာအဲ့ဒါလေးတွေဖြေပေးရဝေဒနာတက်လန်သူတော့ကြုံထားတယ်စိတ်ကလေးကဘုံဝင်မှာအဲ့ဒါလေးကိုကြုံထားတာလေးတွေဖြေပေးလိုက်အဲ့တခါတင်းတက်လာရင်တင်းတာလေးလျှော့ပေးလိုက်ဒီရပဲထိုင်ဖြေနေရဟိုကတော့ပို့နေတာပဲဇက်ဘူကတော့တင်းတာတောင်းတာဒါမှမဟုတ်သူ့ရှိမလိုက်ဘူးဒီရမဲ့ထိုင်ဖြေတာအဲ့ဒါလို့ဖြေတတ်ရင်နောက်ဘာတွေတွေ့လာမလဲဆိုတော့ဒီဘုံနားနဲ့တန်းနဲ့ကျန်သတိလွတ်သွားရင်ထွက်ထွက်သွားတဲ့ဒီနံညှက်တာပေါ့နံဆိုတာညှက်တတ်တဲ့သဘောသူကအသံရှိထွက်ညှက်တယ်အနံ့ရှိထွက်ညှက်တယ်ဟိုအပြင်မဟုတ်ဘူးဒီနားရှိထွက်ညှက်တာသူကဒါပဲညှက်လို့ရမျက်စိနဲ့ဘုံဝင်နားနဲ့ဘုံဝင်နှာခေါင်းနဲ့ဘုံဝင်ကိုယ်နဲ့ဘုံဝင်မနှောနဲ့ဘုံဝင်အဲမောင်လေးနဲ့လေဒီကိုနဲ့ဘုံဝင်နှာခေါင်းနဲ့ဘုံဝင်ဒါပဲညှုတ်လို့ရတယ်ဒါကိုစာလို့ခေါ်တော့ဒွေးပြင်စင်ဝิญဉ္စ30လို့ခေါ်တယ်စာစကားအနေနဲ့ဒါစာလို့ပြောနားမလဲတော့ဘုံဝင်ဘိုင်းကိုနားလဲတဲ့ပုဂ္ဂိုလ်အဲ့ဒီစကားပြောလိုက်တာသိဒါစာပေသမားကတော့သိတယ်သူဘုံဝင်မသိပဲနဲ့စာပေသမားကသိတယ်ဒါဒွေးပြင်စင်ဝิญဉ္စ30တဲ့ဒွေးဆိုတာနှစ်ခုဒွေးပြင်စဆိုတာ၅ခုဝิญဉ္ဇ10လုံးဖြစ်တယ်။သူကဒီလိုခေါ်တာလား။ဒွေးပြင်ဉ္ဇဒွေးပြင်စင်ဝิญဉ္ဇဟောလဲဝิญဉ္ဇ10ပေါ့။အဲ့ဒီတော့ဒွေးဆိုတာနှစ်ခုဖြစ်တယ်ဆိုတော့မျက်စိနဲ့အစင်းနဲ့တက်လိုက်ရင်နှစ်ခုဖြစ်တယ်။ဘာလဲဆိုတော့မြင်လဲကောင်းတဲ့တစ်ခုကျင်ဖြစ်မှမဖြစ်ရင်မကောင်းတဲ့တစ်ခုဖြစ်မှာ။ဒီနှစ်ခုပဲဖြစ်လို့ရ။နားနဲ့အသံနဲ့ကြားနဲ့ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်နှစ်ခုပဲဖြစ်လို့ရ။တစ်ခုပဲဖြစ်လို့ရတယ်။ဒီနှစ်စိတ်ကတော့ဖြစ်မှာပဲ။ဒီနှစ်စိတ်မှာတစ်ခုဖြစ်မှာ။နာနှာခေါင်းနဲ့အနံ့နဲ့လိုက်လဲမကောင်းတဲ့စိတ်ကြိုက်တဲ့စိတ်နဲ့မကြိုက်တဲ့စိတ်နှစ်စိတ်တစ်စိတ်ဖြစ်ကိုနဲ့အတွေ့နဲ့တွေ့ရင်လည်းကြိုက်တဲ့စိတ်နဲ့မကြိုက်တဲ့စိတ်နှစ်စိတ်ကတစ်စိတ်တွေ့ဒါမှမဟုတ်ဒွေးပြင်စင်ဝิญဉ္ဇ30အဲဒွေးနှစ်ခုမျက်စိနားနာလျှာကိုမနှောဆိုတော့အဲ့ဒါပြင်စ5ခုရှိတယ်ဒွေးပြင်စင်ပြင်စအဲ့ဒီ5ခုမှာတဲ့တိုက်တိုင်းတိုက်တိုင်းမှာနှစ်ခုဖြစ်တယ်တဲ့အကုသိုလ်စိတ်ကုသိုလ်စိတ်ပေါ့လေသူတို့စာလို့ပြောတော့ကြားလိုက်တော့အကုသိုလ်စိတ်ကုသိုလ်စိတ်ញင်လိုက်တဲ့ဘောမှာအကုသိုလ်စိတ်ကုသိုလ်စိတ်နှစ်စိတ်နှစ်စိတ်တွေဖြစ်တာတော့ဒွေးလို့ခေါ်တယ်အဲ့ဒါဝิญဉ္ဇဆိုတာကပြင်စဆိုတာဒီ၅ခုမျက်စိနားနာလည်းအခု၅ခုမှာအဲ့ဒီမှာဝิญဉ္ဇ10လုံးဖြစ်တယ်တဲ့အကုသိုလ်စိတ်နဲ့တစ်လုံးကုသိုလ်စိတ်နဲ့တစ်လုံးအကုမြင်တဲ့ဘောမှာအကုသိုလ်စိတ်မျိုးကုသိုလ်စိတ်ကြားတဲ့ဘောမှာအကုသိုလ်စိတ်မျိုးကုသိုလ်စိတ်အဲ့ဒီတော့ဉာဏ်စိတ်ကြားစိတ်နံစိတ်တွေကဝิญဉ္ဇ10လုံးဖြစ်တယ်ဒါဘဒုရဖြစ်လဲဟောဒီဘုံဝင်ရပို့ပြီးဘုံဘုံတို့အဲ့ဒါဟောဘုန်းကြီးတွေသိအောင်ဟောတယ်မင်းစာမတာပဲနဲ့အကုန်နားလဲတယ်ဒီကခန္ဓာမှာအကုန်သိတာလေသူတို့ပါဠိလိုလားဒါတချို့ပါဠိကြတော့ဘာသာပြန်တတ်တယ်ဒွေးဆိုတာနှစ်ခုဆိုတာသိတယ်ဝิญဉ္ဇဆိုတာသိမှုပဲအဲပြင်စဆိုတာပြင်စင်ဆိုတာပြင်စဆိုတာ၅ခုဒါတွေဘုံဘုံသိတာတော့ဖော်တတ်တယ်ဘုံဘုံတို့ဒီလောက်အတူတူပရိယတ်ဒီလောက်ကြတော့ဘုံဘုံဖော်တတ်တယ်သိပညာသားပါတဲ့အ낵တွေကြတော့ဘုံဘုံမဖော်တတ်ဘူးမဖော်တတ်ရင်ဆရာတော်ကြီးတွေမေးရပညာသားပါတဲ့စာပေတွေရှိတယ်အမတအနေတရာတစ်ခါလို့တတ်တတ်ထားတဲ့အနေတရာတွေရှိတယ်အဲ့ဒါလေးဆိုဆရာတော်ကြီးတွေရှိဖုံဖုံလိုက်ရတော်တော်လိုက်ရ
ဟောကျင်တာပေါ့ဘုံဘုံတော့အသက်35 40တုန်းကဒီနင့်ဟောတာညဘိုးကြီးတွေဆိုအကြီးကျယ်ဘုံဘုံဟောတာဟိုကပင်တရားပင်လိုက်တာပဲစနေမှာဟိုရှေ့ပြေးထားပြီးတယ်ရှေ့ပြေးနိုင်ဘက်လောက်ထားပြီးဘုံဘုံဝဲလိုက်ဟောဒီပရမတ်ဒီပါနေဟောတာဒါသုတ်တန်နဲ့ဆိုရင်သုတ်တန်ကိုဟောတဲ့အခါမှာလူတွေကနားဆွဲတယ်သုတ်တန်ကလူတွေနဲ့တော်တယ်သုတ်တန်ကလူတွေကအဲဇတုဆံဝင်ကိုသိသဘောကျဒါမင်းနဲ့ဘုံဘုံလူကဇတ်တုတ်ဇံဝင်ကြတော့ဒီငိုကန်းရီကန်းလွန်ကန်းဆွေးကန်းမပါတော့ဘူးဒီဓမ္မသဘောကိုတရားသာသဘောတရားမျိုးဟောလို့ရတယ်ဘာလို့လဲဆိုတော့ထောင်တန်ရေဖို့တွေရီစရာတွေပါရင်ဒီတရားကပြက်ပြဲသွားတယ်ရီစရာမပါရဘူးဒီသုတ်တန်နေမှာကြတော့အသေးချာဟောရဟောပြီးတဲ့အခါကျတော့ဒီသုတ်တန်ကိုပုံပေါ်ဟောပြီးတော့မှဘုံဘုံတို့ဒီအဘိဓမ္မာတခါပြန်လိုက်တော့အဲ့ဒီပုံကိုထပ်ဖြတ်ပလိုက်အဲ့လိုပြန်ရတာအဘိဓမ္မာပြန်နေဆိုတာကဤဒီကကုသလဓမ္မအကုသလဓမ္မအပြာကတဓမ္မဆိုပြီးတော့အဘိဓမ္မာဒါပရိယတ္တိယချတယ်နည်းဘုံဘုံတို့ကျင့်စဉ်နဲ့ချတဲ့ပုံကိုကြတော့ဒီလိုချလို့မရသုတ်တန်တထုံးကိုခေါ်ပြီးတော့ဒီသုတ်တန်ရဲ့ပုံကိုပြန်ဖြတ်ပြလိုက်အဲ့လဲဗလာပြတ်သွားမှာခန္ဓာလေးရောက်သွားဟောအပြိဓာကျတော့ငါပါလားဆိုတာပြန်သိတယ်ဟောဒီသုတ်တန်ဟောနေတာငါဟိုမှာတင်နေငါဖြစ်နေပါလားကိုယ့်ကိုပြန်ပြန်သိသွားတယ်အဲ့ဒီလိုမှတံမိုးရှိတဲ့တရားတွေဘုရားတရားဒါမှမဟုတ်ဗရာစာရီဟောရင်သောတာပန်တရာဂံအနာဂံယဟန္တာတွေတည်တယ်အဲ့ဒါလို့နာလို့တည်တာဟိုသူဗရာစာရီဇတ်တုတ်ကြီးကိုသူကနားထောင်နေလို့တရားမှမတည်ဘူးဟိုဇန်ဒီကံပြောတာသဘောကျကျုပ်ကတဲ့ဟောလိုက်ပြောလိုက်တာငိုတာတွေကြီးတာတွေနဲ့ဟောလိုက်တာတတိုင်းတပြည်လုံးကိုဘွတ်ထနေပြီတဲ့ကျုပ်တရားတွေလည်းသူတော်ကောင်းတွေလည်းနှကောင်းရှုံလာပြီတဲ့ဒါမှမဟုတ်ကျုပ်ဒီလောက်တောင်တနိုင်ငံလုံးကိုနိုင်ငံကျော်ဖြစ်ပြီးတော့ဟောလို့ကျုပ်ကြည့်တယ်တဲ့အရိယာများဘယ်နှယောက်ဖြစ်လဲကြည့်လိုက်တော့တရားမှမဖြစ်ဘူးတဲ့သောတာပန်သီဖို့တော့ဝိရောတဲ့အရိယာဆိုတော့မနံဘူးတဲ့ဘာဖြစ်လို့မဖြစ်သေးလဲလို့ကြည့်တော့ကျုပ်ကဘာမှမဟုတ်ပဲငိုကန်းရီကန်းနေဟောနေတာဘူးတဲ့ကျုပ်ကကဘာမှမဖြစ်တော့ပရိသတ်တွေလည်းနာပြီးဘာမှမဖြစ်ဘူးတဲ့တရားပေါ်မှာမဲ့အောင်တာဘုံဘုံကခလေးတွေပေါအောင်ဟောရတာဆိုတာသူ့ဘက်ကလည်းသူမှန်တာပဲနားမထောင်ရင်လည်းထောင်ရင်လည်းဘာသာရေးကိုသူဆွဲခေါ်တာပါပဲသူလည်းပုံမှန်လင်းလင်းဟောအဲ့ဒီလိုပါပဲဒီဝိပဿနာကြတော့ဒါတွေမလာတော့ဘူးဒီခန္ဓာအပြောက်ချကြတယ်ဒီခန္ဓာပြောက်ဝင်ဟောတဲ့တရားတွေသုတ်တန်လို့ဘုံဘုံနိုင်တဲ့သုတ်တန်တွေဆိုအများကြီးရှိတယ်အရင်တော့ဟောတော့ဟောပြီးရင်သုတ်တန်ဖြတ်ချလိုက်ရင်ခန္ဓာပေါ်ဝိပဿနာကျင့်တဲ့လူမှသိတယ်ခန္ဓာပေါ်ကြတာဟောဒါငါဒီဟာတွေငါဟောပါလားဆိုတာလက္ခဏာဉာဏ်တွေရပြီးတော့သုတ်တန်ကိုလည်းနာတတ်တယ်အဘိဓမ္မာလည်းသွင်းတတ်တယ်အဲ့ဒီလိုလေသွင်းနည်းတွေရှိတယ်ဒါလည်းဟောဒီဘုံဝင်ဟိုပိုင်းမှာယနေ့ပြတဲ့ဘုံဝင်ကိုတော့တည်တည်ချာချာအခုနေတော့မရဘူးအခုတော့ရှူလိုက်တယ်ကြည့်ရှူပြီးတော့တော်ကြီးကြကြတော့ညိပြီးတော့ဘုံလေးတွေမှာအနေကြတယ်အရသာခံနေကြမကောင်းဘူးဒါကြာတာပေါ့ပြန်ပြီးတော့ထုတ်ဝင်လေထက်လေးပဲပြန်တယ်ထုတ်ရင်းနဲ့ဘယ်အချိန် तू ကအလစ်ကိုရတာထုတ်ထားတယ် तू ကအလစ်ဘယ်အချိန်ရောက်နေမှမသိဘူးကြည့်ပြန်ကြည့်သေးချာဘုံဘုံပြောတာမဟုတ်ရင်လေပြောချင်တယ်ပြောဒီဘုံဝင်ပိုင်းမှာဘုံဘုံတော်တော်ကြည်ကြည်ညက်ညက်ရှူခဲ့တဲ့လမ်းတွေရှိတယ်အဲ့ဒါကြောင့်မလို့ယောဂီတွေလည်းဒီစကမ်းမှာတော့ဘုံဘုံတရားရတော့ရအောင်တော့ဆွဲရမှာပဲဟို180လောက်ရှိတယ်တရားလောက်တော့ရအောင်တော့ဘုံဘုံဆွဲဟောရမှာပဲအဲ့ဒါကြောင့်ကျူးကျူးဆာဆာနဲ့တရားတွေပေါအောင်တော့ကျူးစားကြပါအားလုံးလက်အောင်ကြီးနမောတတသုံးမြင်စု